ဒရိုက်တာကိုပေါ့ရှိုက်ကူတဲ့မတောင့်မီသောမူခါရဲ့ရုပ်ရှင်ဇာတ်ကားကိုထိုင်းမြန်မာနယ်ဇာတ်ကားရွှေပြောင်းစာတင်ကြောင်းတစ်ကြောင်းမှာဇန်နဝါရီလ16ရက်နေ့ကပြသခဲ့ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။နယူးဒလန်ရေးစီရီယန်2ရဲ့ဖြစ်ရမှန်အကြောင်းဒရိုက်တာကိုပေါ့ရိုက်ကူးထားတဲ့မတောင့်မီသောမူခါရဲ့ရုပ်ရှင်ဇာတ်ကားကိုနိုင်ငံတကာကမြို့အသီးသီးမှာပြသနေကြတယ်လို့ပဲအခုအခါထိုင်းမြန်မာနယ်စပ်စာတင်ကြောင်းတစ်ကြောင်းမှာပြသခဲ့တာပါ။အမှမူခါယူပြရတဲ့ရွေးချက်ကနိုင်ငံတကာမှာကိုပေါ့ကြီးရဲ့နွန်တာရိုက်ပြီးတော့ဒီ message ကိုပေးခြင်းတော့နိုင်ငံတကာအရင်ပြနေတာကိုကျွန်တော်တွေ့ရတယ်။တွေ့ရတဲ့ဆီမှာတော့နိုင်ငံကမှာရပုံဝဲအနေနဲ့တွားတာပေါ့။အဲ့တော့ဒီမှာကျွန်တော်တို့ဒီမှာနယ်စပ်မှာရောင်းနေတဲ့ရွှေပြောင်းမြန်မာတွေနဲ့စစ်ပေးဆောင်မြန်မာအတိုင်းဝိုင်းအများကြီးရှိတော့ဒီကားလေးကိုကျွန်တော်တို့လည်းကြည့်ခြင်းနဲ့ဟိုပြည်သူတွေလည်းကြည့်စေခြင်း။ကိုပေါ့ကြီးကိုပြောပြတဲ့အချိန်မှာကိုပေါ့ကြီးဟာတာပြပေါ့။အကူပေါက်ကြီးတို့ ਨੇ စပတ်တဲ့အပိုင်းအတိုင်းဒါလည်းကြာတဲ့နေပြီ။အဲကျွန်တော်တို့ကရံမုံငွေအတီကမဟုတ်ဘူး။ဒီကဒီခင်းတဲ့စနစ်ကဖြစ်နေတဲ့အခြေအနေကိုကိုပေါက်ကြီးကဒီအမှုပညာနဲ့သူကမိမောင်းထိုးပြတာလေ။အဲ့ဒါကိုကျွန်တော်တို့ message အတူတူရဖို့ရည်ရွယ်ချက်နဲ့ကြားသားခဲ့တာ။အကယ်၍တချို့ရံမုံငွေကတော့အတီကမထားပေမဲ့တချို့စက်ရုံနေမှာရောက်တဲ့အချိန်မှာအဲသူတို့အလူငွေလေးထည့်ချင်ကြတယ်ဆိုထည့်တာရှိ။အဲ့ဒါတွေကိုတော့အတီကစီရီယယ်နေကိုပြန်ပြီးပြန်တိုင်းပါလေ။မတော်မီသောမူကားရဲ့ရုပ်ရှင်ဇာတ်ကားကိုကြည့်ခြင်းအဖြစ်နေဦးတော်လန်ရေးကိုအဆုံးအထိတိုက်ပွဲဝင်မယ်ဆိုတဲ့စိတ်တွေဖြစ်ပေါ်လာစေတယ်လို့ဆိုပါတယ်။အများကြီးပေါ့အများကြီးထောက်ဖြစ်တယ်မြန်မာနိုင်ငံအပြောင်းလဲတဲ့ကောဒီစီအန်နာရှင်ပြုတ်ကြရေရောနောက်တကယ်တန်လေထူထောင်ရေးအတွက်ဒီပါဒီကားကကျွန်တော်နားလဲသလားပြောရရင်စီရီယန်တွေကိုဂုံပြီးထားတဲ့ကားဒီကားကစီရီယန်တွေကိုဂုံပြီးထားတဲ့ကားအဲ့တော့စီရီယန်ဆိုတာစီရီယန်မျိုးစုံပေါ့လေဒါပေမဲ့အခုဝန်ထမ်းစီရီယန်ကိုသူဖုတ်ကတ်ထားပြီးတော့ဂုံပြီးထားတဲ့ကားဖြစ်တယ်အဲ့တော့ဒီကားကိုဒီကားအပြင်ကိုနိုင်ငံမှာပြင်ပြောင်းလဲမှုကြီးရှိနေတဲ့အတန်းကအာနာသိမ်းလိုက်တဲ့အတွက်တိုးတက်မှုကြီးရုပ်ပျက်စီးသွားပြီးတော့ဟာလာတိုးတက်မှုပျက်စီးသွားပြီးတော့ဒီစစ်အာဏာရှင်စနစ်ကြောင့်ဆိုတာတိသွားတယ်ဆီအာဏာရှင်အမြင့်ပြတ်ချေမှုန်းပြီးတော့ကျွန်တော်တို့ကလောရမယ့်စိတ်ကြီးပေါ်ပေါက်လာမတောက်ခဲမိတဲ့မူခါရဲ့အဲ့တော့လူတွေကတော့ကိုယ်အယူလို့ထင်ပါပဲပေါ့ဟိုမှာကတော့ယာရုတွေယူပြီးတော့ပြည့်ရမလားသူတို့ကပျော်ပန်းနေတဲ့အချိန်မှာကိုကတော့အယူပေါ့လေအားလုံးကိုစွန့်လို့ပြီးတော့ဒီနိုင်ငံဒီလိုမျိုးတောင်ဖတ်ပြေးလာရတယ်ဆိုတဲ့အခြေအနေမျိုးဆိုတော့အဲ့သူတို့တွေကအရန်ကောင်းပြီးတော့သူတို့တွေကအရန်မှန်နေပြီးတော့ကိုကယူနေတဲ့ပုံစံမျိုးပေါ့သူတို့အမြင်ပေါ့နော်ဒါမဲ့ကိုကအမှန်တရားအတွက်ဒီလိုမျိုးချက်တည်တာဖြစ်နေတဲ့ကြောင့်ဒီရုပ်ရှင်ကလုံးဝအထိပ္ပယ်ရှိတယ်နှစ်ပါတာလည်းပြေးသွားတယ်အော်ကျွန်တော်မြင်တော့အဲ့ဗိုလ်ကြီးရဲ့အစ်စ်ပေါ့နော်တမတော်တွေကဗိုလ်ကြီးရဲ့အစ်စ်တွေစီရီယံဝင်အောက်ကောင်းလောက်အောင်နောက်ပြီးတော့အဲခက်ခဲကြာထားတဲ့တော်ထဲမှာ PDF လေးတွေကိုလည်းပြည်သူတွေအနေနဲ့အများများလေးထောက်ပံ့နိုင်အောင်ပေါ့နော်အဲ့လာလေးကိုမြင်တယ်လို့ကျွန်တော်ခံယူပါတယ်။မတောင့်မီသောမောကားရဲ့ရုပ်ရှင်ပြပွဲကိုရွှေပြောင်းကျောင်းသူကျောင်းသားတွေနဲ့တခြားပိသက်စုစုပေါင်းလူဦးရေ900လောက်လာရောက်ကြည့်ရှုအားပေးခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်မောင်တူးပါ